ားချမ်းပါရှင်ဒီကနေ့ည10:00နာရီတွင်ကိုကျမရင်းမြှင့်ထွန်းနေကျမမျက်စုမုံတော့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ကျမအောင်ဆုံးအနေနဲ့တင်ဆက်ပေးခြင်းနဲ့ပြည်တွင်းတွင်မှာဆိုရင်ဘိုင်ကော်မျိုးနဲ့မင်ဟောင်ဆောင်မျိုးတို့အကြားမြန်မာမျိုးတို့အဖြစ်တည်ထောင်တဲ့တဲ့အပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တဲ့တွေကိုတင်ဆက်ပေးမှာဖြစ်ပါရှင်ကရပီနယ်လွိုင်ကော်မျိုးနဲ့ထိုင်းနိုင်ငံမင်ဟောင်ဆောင်မျိုးတို့အကြားမြန်မာမျိုးတို့တည်ထောင်ရေးအတွက်နားလည်မှုစာကြံလွှာလက်မှတ်ရေးထိုးလိုက်ပြီးဖြစ်ပါတယ်အဲ့ဒီအခမ်းအနားကိုအခုလ9ရက်ကမိုင်းကော်မြို့ပြည်နယ်ခမ်းမမှာကရားပြည်နယ်ဝန်ကြီးချုပ်နဲ့မင်းအောင်ဆောင်ခရိုင်ဝင်တို့ကနားလည်မှုစာကြံလွှာလက်မှတ်ရေးထိုးခဲ့တာပါ။အဲ့ဒီနားလည်မှုစာကြံလွှာအရာနိုင်ငံသားဥပဒေအရခွင့်ပြုထားတဲ့မူပေါင်းအတွင်းကနေပူးပေါင်းဆောင်ရွက်နိုင်ခြင်း၊ကဏ္ဍအသီးသီးမှာပူးပေါင်းဆောင်ရွက်နိုင်ခြင်း၊အချင်းချင်းဆက်သွယ်မှုပြုဖို့နဲ့သက်ဆိုင်ရာအရာရှိကြီးတွေအပြန်အလှန်လည်ပတ်ခွင့်ရရှိစေခြင်းစတဲ့အကျိုးကျေးဇူးတွေရရှိမှာဖြစ်တယ်လို့ပြည်နယ်ဝန်ကြီးချုပ်ဦးအယ်ဖောင်ရှိုးကပြောပါတယ်ရှင်။မြန်မာရုပ်ရှင်ထူးထွန်စုပေးပွဲအခမ်းအနားကျင်းပချိန်မှာလမ်းပိတ်ခြင်းနဲ့လမ်းလွှဲခြင်းတွေဆောင်ရွက်တော်မှာဖြစ်ပါတယ်။မြန်မာရုပ်ရှင်ထူးထွန်စုပေးပွဲအခမ်းအနားကိုအခုလ18ရက်စနေနေ့ပြည်သူ့ရင်ပြည်မှာကျင်းပတော်မှာဖြစ်တဲ့အတွက်အဲ့ဒီနေ့ညနေ4နာရီကနေည9နာရီအထိပြည်လမ်းကိုဟန်တာဝရီအဝိုင်းကနေပြောင်စုရိတ်သားလမ်းထိလမ်းပိတ်ထားမှာဖြစ်ပါတယ်။ဒါအပြင်ဘားကရလမ်းနဲ့ရှင်စောပူလမ်းကိုဥဝိဇာရလမ်းစုံကနေဗဟုလမ်းထိပိတ်ထားမှာဖြစ်တယ်လို့လုံလန်းကတော့မြို့မကြောင်းလန်းစုံကနေဗဟုလမ်းထိပိတ်ထားမှာဖြစ်တဲ့အတွက်မော်တော်ယာဉ်တွေအနေနဲ့လမ်းလွဲမှမောင်းနှင်ပေးကြဖို့ရင်းစည်းကန်ထိန်းသိမ်းရေးကြီးကြပ်မှုကော်မတီမှတတိပီးနှိုးဆော်ထားပါတယ်ရှင်။စင်ကာပူရေတက်ကစစ်ရင်ရင်နှစင်ရန်ကုန်မြို့တိလဝါစိတ်ကန် MITD ကိုမနေ့ကညနေပိုင်းကရောက်ရှိလာပါတယ်။မြန်မာစင်ကာပူနှစ်နိုင်ငံရေတက်အကြားချစ်ချစ်ရင်းနှီးမှုရရှိစေဖို့ရည်ရွယ်ပြီးစင်ကာပူရေတက်ကစစ်ရရင် RSS ဘယ်လာနဲ့ RSS Battery တို့ဟာမြန်မာနိုင်ငံကိုရောက်ရှိလာတာပါဒီရရင်တွေကိုစစ်ရရင်မှုတဦးကဦးစီးပြီးအရာရှိ16ဦးအခြားအဆင့်98ဦးစုစုပေါင်း114ဦးလိုက်ပါလာတာဖြစ်ပါတယ်မြန်မာနိုင်ငံမှာ9ရက်ကြာနေထိုင်ကလိလလက်ပတ်သွားမှာဖြစ်တယ်လို့ချစ်ချစ်ရင်းအားစားပြိုင်ပွဲတွေလည်းပြုလုပ်သွားမယ်လို့သိရပါတယ်ရှင်ရန်ကုန်မြို့ပတ်ရထားလမ်းအဆင့်မြင့်တင်ပြုပြင်ခြင်းလုပ်ငန်းတွေကိုနှစ်နှစ်အတွင်းအကောင့်ထဲပေါ်သွားမှာဖြစ်တဲ့အတွက်လုပ်ငန်းဆောင်ရွက်လိုသူတွေကိုဧပြီလဆန်းမှာတင်တာခေါ်ယူမယ်လို့မြမမီးရထားကထုတ်ပြန်ကြေညာပါတယ်။အဆင့်မြင့်တင်ခြင်းလုပ်ငန်းမှာပါဝင်ဆောင်ရွက်မဲ့လုပ်ငန်းတွေကတော့ရထားလမ်းတာပေါင်ပြုပြင်ထိန်းသိမ်းရေးလုပ်ငန်း၊ရထားလမ်းပြုပြင်အဆင့်မြင့်တင်ခြင်းလုပ်ငန်း၊ဘူတာနဲ့ပလက်ဖောင်းများအဆင့်မြင့်တင်ခြင်းလုပ်ငန်း၊အချက်ပြဆက်သွယ်ရေးအစအဦးနဲ့ဂိတ်တဲတည်ဆောက်ခြင်းလုပ်ငန်းအစရှိတဲ့လုပ်ငန်းတွေဖြစ်ပြီးစိတ်ပါဝင်စားတဲ့ကုမ္ပဏီတွေအနေနဲ့မြမမီယထာယုံကြုံတဲ့နေပြည်တော်ဘူတာကြီးကိုဆက်သွယ်စုံစမ်းနိုင်တယ်လို့ထုတ်ပြန်ထားပါတယ်ရှင်။ပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုမျက်စုကတင်ဆက်ပေးပါလားရှင်။ကျေးဇူးပါယမင်းရေ။နိုင်ငံတကာသတင်းတွေဘက်မှာတော့ Beauty and the Beast ကတီးဖြတ်ဖို့မလေးရှားနိုင်ငံရဲ့ဆုံးဖြတ်ချက်ကိုပြင်ဆင်ပေးဖို့ Disney ကုမ္ပဏီကတောင်းဆိုလိုက်တဲ့သတင်းအပါအဝင်အခြားစိတ်ဝင်စားပွဲနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။Beauty and the Beast ကတီးဖြတ်ဖို့မလေးရှားနိုင်ငံရဲ့ဆုံးဖြတ်ချက်ကိုပြင်ဆင်ပေးဖို့ Disney ကုမ္ပဏီကတောင်းဆိုလိုက်ပါတယ်။ဒါဟာ Studio ကရုပ်ရှင်ကပြတောက်မှုကိုရပ်ဆိုင်းလိုက်ပြီးနောက်ကုမ္ပဏီရဲ့အကြီးအကဲအရာရှိတွေကအခုလိုပြောကြားခဲ့တာပါ။ဇာတ်ဝင်ခန်းကိုမလေးရှားအာဏာပိုင်တွေကတီးဖြတ်ပြီးချိန်မှာတော့ Disney ကုမ္ပဏီဟာတီးဖြတ်ထားတဲ့ရုပ်ရှင်ကားကိုပြတောက်မှာမဟုတ်ဘူးလို့ပြောပါတယ်။ဒါအပြင်ဒီဖြစ်ရကြောင့်လည်းမလေးရှားနိုင်ငံမှာဇာတ်ကားပြတောက်ဖို့အစီအစဉ်ကို Disney ကုမ္ပဏီကရပ်ဆိုင်းခဲ့ပါတယ်။ဒါပေမဲ့ Disney ကုမ္ပဏီဟာမလေးရှားပြည်ရဲ့ဝန်ကြီးဌာနကိုဇက်ကားတီးဖြတ်ခြင်းမလုပ်ဖို့တောင်းဆိုခဲ့တယ်လို့မလေးရှားရုပ်ရှင်စင်စာအဖွဲ့ခေါင်းဆောင်ကဆိုပါတယ်။မလေးရှားအနာပိုင်းနေနေဒီတီးဖြတ်မှုကိစ္စကိုဆွေးနွေးဖို့အချိန်ယူထားတဲ့အနေနဲ့မလေးရှားနိုင်ငံမှာ Beauty and the Beast ရုပ်ရှင်ပြတောက်မှုကိုခုလ30ရက်နေ့ထိရပ်ဆိုင်ထားပါတယ်။ Disney ရဲ့ဇက်ကားတွေမှာလိန်တူစုံမတ်တဲ့ဇက်ဝင်ကံပါရှိတာဟာပထမဆုံးဖြစ်တယ်လို့ရုပ်ရှင်ဒါရိုက်တာ Ben Kundun ကပြောပါတယ်။Beauty and the Beast ဇာတ်ကားဟာစင်ကာပူနိုင်ငံမှာလဲဝေဖန်မှုတွေခံနေရတယ်လို့ AFP သတင်းမှာဖော်ပြထားပါတယ်ရှင်။ပီရူးနိုင်ငံမှာရေကြီးမှုကြောင့်လူ10ဦးကျော်သေဆုံးသွားပါတယ်။အချိန်မတန်ခင်မိုးရွာသွန်းမှုကြောင့်မနေ့ကမိုးကြီးရေရှမ်းမှုနဲ့မြေပြိုမှုဖြစ်ပွားခဲ့တာပါ။ပြီးခဲ့တဲ့3ရက်ခန့်ကမိုးသည်ထန်စွာရွာသွန်းမှုဖြစ်ပွားခဲ့ပြီးအစိုးရအနေနဲ့တဘာဝဘေးသင့်ဒေသတွေမှာပြန်လည်ထူထောင်ရေးလုပ်ငန်းတွေအတွက် American Dollar တန်း100နီးပါးအသုံးပြုမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ဒီလိုအချိန်မတိုင်ခင်မိုးရွာသွန်းမှုဟာအန်နိုရာတီဥရုဖြစ်စဉ်ကြောင့်ဖြစ်ပြီးနောက်ထပ်ရက်သက်တစ်ပတ်နှစ်ပတ်လောက်ထိမိုးဆက်လက်ရွာသွန်းနိုင်တယ်လို့အာဏာပိုင်တွေကပြောကြားခဲ့ပါတယ်။ပီရူးနိုင်ငံမှာခုနှစ်တွင်မုန်တိုင်းတိုက်ခတ်မှုကြောင့်လူ60ကျော်သေဆုံးပြီးအင်ဂျီ1000ကျော်ပျက်စီးခဲ့တယ်လို့ AP သတင်းမှဖော်ပြထားပါတယ်ရှင်။ဆီးရီးယားနိုင်ငံမြောက်ပိုင်းအစ်စလစ်ပြည်နယ်ရှိတပုံတွေတက်ဆွဲထားတဲ့ဗလီတစ်ခုမှာ
ဒီကြောင့်တိုက်ခိုက်မှုဖြစ်ပွားလာကြောင်းလူ၃၀ကျော်သေဆုံးသွားတယ်လို့တကြွလှုပ်ရှားသူတွေကပြောပါတယ်။ဗြိတိန်ခြေစိုက်ဆီးရီးယားလူခွင့်ရေအဖွဲ့ကတော့ဒီဖြစ်စဉ်မှာလူ၄၀ကျော်သေဆုံးသွားပြီးအများစုဟာအရတောင်းတွေဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ ရုရှားနဲ့ဆီးရီးယားလေယာဉ်တွေဟာစံဖတ်တမားတွေတက်ဆွဲထားတဲ့နေရာကိုစစ်စင်ရေးလုံနေတာဖြစ်ပါတယ်။ဆီးရီးယားနိုင်ငံရဲ့၆နှစ်တာပြည်တွင်းစစ်အတွင်းလူ၄သိန်းနီးပါးသေဆုံးခဲ့ပြီးလူတန်းကျော်ဒဏ်ရာရရှိခဲ့ကလူဦးရေထောက်ဝကျော်လောက်အိမ်ချိန်မဲ့ဖြစ်ခဲ့ကြတယ်လို့ ABC သတင်းမှာဖော်ပြထားပါတယ်ရှင်။ဆိုမာလီပင်လယ်ဓားရီဟာပြည်မေးဆွဲထားတဲ့ရေနံစီတင်တမောနဲ့တမောတာတွေကိုပြန်လုပ်ပေးလိုက်တယ်လို့ABC သတင်းမှာဖော်ပြထားပါတယ်။ပင်လယ်ဓားရီဟာပို့စလန်ဒေသရဲ့ စီဝါရေးဆိုင်ရာစိတ်ကန်းတစ်ခုကိုဥတီမောင်းလာတဲ့တမောတစည်းနဲ့အတူသီရိလင်္ကာနိုင်ငံသားတမောတာရှုပ်ကိုပြန်မေးဆွဲခဲ့တာလို့လုံခြုံရေးအရာရှိအဟံမိုဟာမက်ကပြောပါတယ်။ပင်လယ်ဓားရီဟာဒေသခံအကြီးအကဲတွေနဲ့ညှိနှိုင်းဆွေးနွေးပြီးတဲ့နောက်မှာလွတ်ပေးလိုက်တာဖြစ်တယ်လို့ဆိုပါတယ်။ပင်လယ်ဓားရီကိုဖမ်းဆီးခြင်းမပြုတဲ့အပြင်တစားကန်တွေကိုလွတ်ပေးပြီးနောက်ပြန်လည်ထွက်ခွာခွင့်ပ
ဒီကနေ့ကတော့ဒီနေ့ကိုတင်ဆက်လို့ပြပါပြီဆက်လက်ပြီးအားစားသတင်းတွေကိုရမင်းကတင်ပြပါရစေရှင် နိုင်ငံသားသတင်းတွေကိုတင်ဆက်လို့ပြပါပြီဆက်လက်ပြီးအားစားသတင်းတွေကိုရမင်းကတင်ဆက်ပေးပါအောင်နော်ကျေးဇူးပါမြတ်ဆွေတင်ဆက်ပေးတဲ့အားစားသတင်းတွေကတော့ဟာနန်ဒက်ဒီမာရီယာနဲ့ဝဲဘတ်တို့ကိုရောင်းချခဲ့တဲ့မန်ယူအသင်းရဲ့ဆုံးဖြတ်ချက်ကိုဝေဖန်လိုက်တဲ့မော်ရင်ဟိုရဲ့သတင်းအပအဝင်တခြားစစ်ဝင်စားစရာကောင်းတဲ့အားစားသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင် Hernandez, Di Maria နဲ့ Welbeck တို့ကိုရောင်းချခဲ့တဲ့မန်ယူအသင်းရဲ့ဆုံးဖြတ်ချက်ကိုနီးပြမော်ရင်ဟိုကဝေဖန်လိုက်ပါတယ်။မန်ယူအသင်းရဲ့နီးပြဟောင်းဖြစ်တဲ့ဘန်ဟာဟာအဆိုပါကစားသမားသုံးကိုသူ့ရဲ့လက်ထက်မှာလီဗာကူးစင် PSG နဲ့အာဆင်နယ်အသင်းတို့ကိုရောင်းချခဲ့တာဖြစ်ပါတယ်။မန်ယူအသင်းရောင်းချလိုက်တဲ့ကစားသမားတွေကိုသူသာဆိုရင်ဘယ်တော့မှရောင်းချသွားမှာမဟုတ်ပဲအခုဝယ်ယူထားတဲ့ကစားသမားအချို့ကိုလည်းသူသာဆိုရင်ဘယ်တော့မှဝယ်ယူမှာမဟုတ်ဘူးလို့မော်ရင်ဟိုကပြောပါတယ်။ သူဘယ်တော့မှရောင်းချလို့ခြင်းမရှိတဲ့ကစားသမားတွေကဒီမာရီယာဟာနန်ဒက်စ်နဲ့ဝဲဘတ်တို့ဖြစ်ပေမဲ့ဒီအတွက်တော့သူမှဘာအခွင့်အရေးမှမရှိဘူးလို့လည်း Morinho ကBBCနဲ့အင်တာဗျူးပြုလို့ရမှာပြောဆိုခဲ့ပါတယ်ရှင်။ရာနီယေရီယာတို့ကနေထုတ်ပေးခံရမှုမှာကစားသမားတွေပါဝင်ပတ်သက်မှုရှိရဲဆိုတဲ့သတင်းတွေကို Leicester အသင်းရဲ့တောင်းပန်ကစားသမားမာရက်စ်ကညှင်းဆန်လိုက်ပါတယ်။ကလပ်အတွင်းမှာဖြစ်ပျက်နေတဲ့အရာတွေမှာသူတို့တွေဟာပါဝင်ပတ်သက်နေတဲ့သူတွေမဟုတ်တယ်လို့ ဘလုံးသမားဖြစ်နေတဲ့အတွက်ဒီလိုအရာတွေကိုလုပ်နိုင်မှာမဟုတ်ဘူးလို့မာရက်စ်ကပြောပါတယ်။ကလပ်ကရာနီယေရီကိုယာရုကနေထုတ်ပေးဖို့ဆုံးဖြတ်ခဲ့ပြီးချိန်မှာကလပ်ရဲ့ဆုံးဖြတ်ချက်ကိုလေးစားပြီးရှေ့ဆက်သွားခဲ့တာဖြစ်ပေမဲ့သူ့ကိုတော့အတင်းသားတွေအားလုံးကမိမာမဟုတ်ဘူးလို့မာရက်စ်ကတော့စ်ပေါ့သတင်းဌာနနဲ့တွေ့ဆုံရမှာဆိုခဲ့ပါတယ်။ရာနီယေရီထုတ်ပေးခံခဲ့ရပြီးနောက်
ိုးဆက်များဖြစ်ပေါ်စီဖို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့အချက်လက်တွေကိုလိုက်နာကြဖို့နှိုးဆော်အပ်ပါတယ်ခင်ဗျာ။၁နနက်10နာရီကနေညနေ9နာရီအတွင်းလွင်ဒီခေါင်ပြင်ညကန်းနာရေသေးစားတဲ့နေရာတွေမှာရေချိုးခြင်းကိုရှောင်ကျဉ်ပြီးအရေးရအေးများတဲ့နေရာတွေမှာနေပါ။၂နေပူထဲကပြန်လာပြီးချက်ချင်းရေချိုးခြင်းကရှောင်ကျဉ်ပါ။၃နေပူထဲမှာပြင်းထန်တဲ့ကိုယ်လက်လှုပ်ရှားမှုတွေမပြုလုပ်သင့်ပါ။၄ရက်တောက်ခြင်းဟာအပူဒဏ်အနေအရကိုဖြစ်ပေါ်လွယ်စေခြင်းနဲ့ဖြစ်ပေါ်ခဲ့ရင်ပြင်းထန်စွာခံစားရတာကြောင့်ရှောင်ကျဉ်သင့်ပါတယ်။၅နေခင်းဘက်အပြင်ထွက်တဲ့အခါတိုင်းအရေးလုံလောက်စွာရရှိနိုင်တဲ့ထီအုတ်ထုတ်တွေဆောင်းပါ6အလင်းအောင်ပြန်တဲ့အဖြူအောင်ဒါမှမဟုတ်အရောင်ဖျော့ဖျော့အဝတ်ထည်တွေကိုဝတ်ဆင်ပါပေါပွားချောင်ချောင်ချီတဲ့တွေကိုဝတ်ဆင်ပါ9ချေးထွက်လို့ရင်ကိုယ်ထဲမှာရှိတဲ့ရေနဲ့ဓစားဆုံးဆုံးတာကိုပြန်လဲဖြည့်တင်းနိုင်အောင်ဓစားရေတောက်ပါကိုယ်ပူချိန်တက်ရင်ရေဘက်နန်းနန်းတိုက်ပါ10စီးချိုယောဂနှလုံးယောဂတွေးတိုးယောဂအခန့်ရှိသူတွေခလေးသူငယ်နဲ့တက်ကြီးရွယ်တွေအနေနဲ့နေ့လယ်နေခင်းမှာအရေးရပြီးလေဝင်လေထွက်ကောင်းတဲ့နေရာမျိုးမှာနားနေပါ။ကိုမိဖုဈာနာတွေထွက်လာရင်ရေးဝိကတ္တာတွေတဏ္ဍခါးလိမ့်တာတွေလုပ်ပေးပါ။30အပူတန်းကြပင်ပန်းနှဲ့နေတာတွေကိုပူချိန်တက်တာတွေသတိလစ်တာနဲ့အတက်ယောဂဖြစ်လို့စေးရုံရောက်နောက်ကျရင်အသက်ဆုံးရှုံးနိုင်တာကြောင့်စေးရုံကိုအမြန်ဆုံးပြသကြဖို့နှိုးဆော်အပ်ပါတယ်ခင်ဗျာ။ကျန်းမာရေးဝန်ကြီးဌာနအကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်နေ့မနေ့၈နာရီမှာလည်းသတင်းစီစဉ်တစ်တူကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ဆောင်းနေကြည့်ရှုနိုင်ပါတယ်။
继续阿比给家的 break 的名阿龙训练产品加瓦丁先。